ဒီဂယူသားတယောက်ကမတော်စားတကြီးဆုံးတွေအိမ်ထဲကိုရောက်သွားတယ်ဗျသူတို့ကသူ့ကိုသူတို့ရဲ့ခလေးတယောက်လို့ဆက်ဆံကြတယ်ဗျညစာစားပြီးတော့သူကစကူပေါ်မှာကြောင်ခွင့်ကောင်ကိုဆွဲပြီးအဖိုးကြီးကိုပြလိုက်တယ်ဗျအဖိုးကြီးကမားပြီးတော့သူကကြောင်တွေကိုစိတ်ဝင်စားတယ်လို့ထင်သွားတယ်ဗျနောက်မနေ့မှာသူတို့အိမ်ရှိတကာမှာကားချိတ်ထားတဲ့ကြောင်အသေးကောင်ကိုတွေးလိုက်ရတယ်ဗျအဲ့ဒီနောက်သူကအဖိုးကြီးကိုနောက်ထပ်ပုံတပုံပေးလိုက်တယ်ဗျအဲ့ဒီပုံထဲမှာကြောင်9ကောင်က6ကောင်ဖြစ်သွားသည်အလို့နေရာမှာအာကာသရင်တစင်းရှိနေတယ်ဗျသူတို့ကိုရှာခိုင်းတာလို့ကောက်ချက်ချလိုက်ကြတယ်ဗျအာကာသရင်ကိုပြင်ဆင်ဖို့လိုအပ်တဲ့လောင်စာဂျပုံရတဲ့ကြောင်အသေးကောင်9ကောင်ကိုရှာခိုင်းတာလို့ကောက်ချက်ချလိုက်ကြတယ်ဗျသူ့ကိုအိမ်ပြန်ရောက်အောင်ကူညီဖို့အတွက်အဖိုးကြီးကသူ့ရဲ့အိမ်ကြီးချင်းတွေကိုခေါ်ပြီးလမ်းဘေးကြောင်အသေးကောင်တွေကိုလိုက်ရှာခိုင်းတယ်ဗျဒါကရဲတွေရဲ့အာယုံစိုက်မှုကိုခံလိုက်ရတယ်ဗျသူတို့ကကြောင်အသေးကောင်6ကောင်ကိုစုဆောင်းမိတာပြီးပြီဒါပေမဲ့အသက်ရှင်တဲ့ကြောင်ကတစ်ကောင်ပဲကျန်တော့တယ်ဗျစဉ်းစားပြီးတဲ့နောက်အဖွားကြီးကသူ့ရဲ့ကြောင်ကိုပေးဖို့ဆုံးဖြတ်လိုက်တယ်ဗျဂယိုတော့ကအသေးကောင်တွေကိုတေးတေးတက်မြေကြီးပေါ်မှာချထားပြီးအပေါ်ကနေအဝတ်အဖြူနဲ့ဖုံးလိုက်တယ်ဗျမကြခင်မှာကြောင်အသေးကောင်တွေဟာအနီရောင်ပုံဆောင်ကဲလို့အရာဝတ္ထုအဖြစ်ပြောင်းလဲသွားပြီးအဲ့ဒါကိုအာကာသရင်အတွက်လောင်းစာအဖြစ်အသုံးပြုခဲ့တယ်ဗျတစ်ချိန်တည်းမှာပဲသိပ္ပံပညာရှင်တွေကပုံမှန်မဟုတ်တဲ့စွမ်းအင်အတက်အကျတွေကိုတွေ့ရှိသွားပြီးစုံစမ်းစစ်ဆေးဖို့အတွက်ရင်းနှီးကိုစီလွတ်လိုက်တယ်ဗျဒီအရေးကြီးတဲ့အချိန်မှာအကျန်းကဲတက်ကြီးတွေကို3ယောက်နဲ့ဂီယိုသားကပြင်ဆင်ထားတဲ့အာကာသရင်နဲ့ကဘာကနေထွက်ပြီးသွားကြတယ်ဗျနောက်ခက်အကျန်းရတွေအတွက် subscribe လုပ်ပေးပါဗျ